အားလုံးမင်္ဂလာပါကဖေးမေမိုရီယယ်နဲ့ကျွန်တော်ကြိုဆိုပါရစေ။ကျွန်တော်ကတော့ Leo ပါ။ရှေ့ဘက်ကတော့ကျွန်တော် Commercial Coffee အကြောင်းလေးကိုကျွန်တော်ပြောခဲ့ပြီးပေါ့နော်။ဒီဘက်မှာတော့ကျွန်တော် Specialty Coffee အကြောင်းလေးကိုကျွန်တော်ထပ်မံရှင်းပြပေးမယ်။ဟုတ်ပြီ Specialty Coffee ဆိုတာဘာလို့ပေါ့နော်။ Specialty Coffee ဆိုတာကမျိုးလုံးနဲ့တန်းမြင်အောင်ပြောလိုက်ရမယ်ဆိုရင်တော့သူ့ရဲ့ unit flavor အကြောင်းလို့ကျွန်တော်တို့ပြောရမယ်။ unit flavor အကြောင်းရဲ့ပြီးတော့ဒီ coffee မျိုးစိတ်တစ်ခုချင်းစီနဲ့ coffee ခွက်ချင်းစီကပေးတဲ့သူ့ရဲ့အရသာတွေရဲ့ကွဲပြားမှုကြောင့်လို့ကျွန်တော်တို့ကအကြံပြင်းသတ်မှတ်ယူရမယ်။နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ coffee ကို produce လုပ်တဲ့ farmer တွေကနေပြီးတော့ဂျာရီယာ processing နေနဲ့ကျွန်တော်တို့ customer အရှိကိုမရောက်ခင်အထိကိုစနစ်တကျပေါ်ဆောင်လာတဲ့အတွက်ကြောင့် specialty coffee လို့ခေါ်တယ်ပေါ့နော်။ specialty coffee တွေကိုစိုက်ပျိုးတဲ့အချိန်မှာဆိုရင်လည်းနည်းစနစ်မှန်ကန်စွာနဲ့စိုက်ပျိုးပြီးတော့ processing လုပ်တဲ့အချိန်မှာဆိုလည်းနည်းစနစ်မှန်ကန်စွာသူတို့ processing လုပ်တယ်ပေါ့နော်ဟုတ်ပြီ processing လုပ်တဲ့အချိန်မှာဆိုလဲ selective picking ကိုပဲအဓိကသုံးတယ်ပေါ့နော်အဓိကသူတို့လိုချင်တဲ့ site နဲ့လိုချင်တဲ့ဒီမှဲ့တဲ့အသေးတွေကိုပဲတခြားရွေးခူးတယ်အဲ့ဒီရွေးခူးရတဲ့အချိန်မှာဆိုလဲသူတို့က labor အရန်သုံးရတယ်ပေါ့နော်ကျွန်တော်ဒီလူသုံးပြီးမှခူးရတဲ့အတွက်ကြောင့်မလို့ labor fees test ပို့တယ်ပေါ့နော်ဒါကလည်း specialty coffee ရဲ့အမအဦးဆုံးတည်တည်နဲ့အချက်တစ်ချက်ပေါ့နော်ခုပြီးတော့ကျွန်တော်တို့ကျန်တဲ့ processing လုပ်တယ်ပေါ့နော် water station မှာမြုပ်သွားတဲ့အသီးတွေကိုပဲယူတယ်ပြီးတော့ကျွန်တော်တို့ deposit လုပ်တယ်ပြီးတော့ကျွန်တော်တို့ဒီအချောက်ခံတယ်ပေါ့နော်အချောက်ခံတဲ့အချိန်မှာဆိုလဲရိုးရိုးဒီအိုင်းရဲ့ပစ်ထားလိုက်တာမဟုတ်ဘဲနဲ့အချောက်လန်းနေတဲ့အတော်တွင်းမှာဆိုလဲဒီလူသုံးပြီးတော့ coffee ဆီလေးတွေကိုအပေါ်အောင်အထက်အောင်လေးတွေအမြဲတမ်းလှန်ပေးနေပေါ့နော်ဒီ coffee တစ်ခုလုံးကိုအစိုးတိုင်းစညီနေအောင်လို့ပေါ့လေအဲ့ဒီအချိန်မှာဆိုလဲကျွန်တော်တို့နောက်တစ်ခုကကြတော့လေးပါထပ်သုံးရပြန်လဲပေါ့နော်အဲ့ဒါတွေပြီးသွားရင်လည်းမပြီးသွားဘဲနဲ့အချောက်တဲ့အချိန်မှာဆိုလဲ mailing station ကိုယူလာပြီးတော့ကျွန်တော်တို့ဒီအပေါ်က parchment layer ကိုခွာတယ်ခွာပြီးတော့ကျွန်တော်တို့ green coffee ရလာပြီဆိုလဲပြန်ပြီးတော့လူရင်ကထပ်သုံးရတယ်ပေါ့နော်အဲ့ဒီအချိန်မှာဆိုလဲကျွန်တော်တို့လိုချင်တဲ့ coffee အစိတ်ကိုပဲတခြားရွေးတယ်ပေါ့နော်ရွေးပြီးတော့ကျန်တဲ့ဒီကွဲတာတို့ပြီးတော့ defective ဖြစ်နေတဲ့အသေးတွေဆိုလဲပြန်ပြီးတော့ခွဲပလိုက်တဲ့အတွက်ကြောင့်မလို့ဒါလေ specialty ဖြစ်နေရတဲ့နောက်တစ်ချက်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီ specialty coffee မှာဆိုရင်တော့ဒီ coffee processing ကတော့အများကြီးရှိတယ်ပေါ့လေ natural ကျွန်တော်ဒါတော့ classic ပြီးတော့ wash canya wash ပြီးတော့ semi wash but natural ပြီးတော့နောက်တစ်ခုကတော့ honey process ပေါ့နော်ဒါတွေကတော့ဒီ specialty coffee မှာသုံးတဲ့ processing method တွေပေါ့နော်ဟုတ်ပြီကျွန်တော်တို့က coffee အစိတ်တွေကိုရပြီဆိုရင်ထုတ်ပိုးပြီးတော့ကျွန်တဲ့ဒီနိုင်ငံတွေကို shipping လုပ်တော့မယ်ဆိုရင်လည်းတခြားထုတ်ပိုးရတယ်ပေါ့နော်တွင်းမှာတော့ plastic အကြီးနဲ့ပြီးတော့ဒီလေးဆုပ်ယူလိုက်တယ်ပေါ့နော်ဆုပ်ယူပြီးတော့လုံးဝအချက်ထုတ်တယ်ပြီးမှအပေါ်ကနေခုနှစ်အိတ်နဲ့တခြားပြန်ပြီးတော့ထုတ်ပိုးတယ်ပေါ့နော်ဒါကတော့သူ့ရဲ့ထုတ်ပိုးတဲ့နည်းနာဒီကြားထဲမှာကျွန်တော်ပြောဖို့မိသွားတာကျတော့အရှိမဆိုရင် commercial coffee မှာဆိုရင်တော့အဲ့လိုမလုပ်ဘူးပေါ့နော်သူတို့ကဒီကွန်တိန်နာတွေကိုပဲသူတို့ပလတ်စတစ်အိတ်အကြီးထည့်လိုက်တယ်ထည့်ပြီးတော့အဲထဲကိုဒီတိုင်းမှာကော်ပီချီကိုဒီတိုင်းထည့်ပြီးတော့ shipping လုပ်ရတယ်ပေါ့နော်ဒါတော့ဒီ commercial နဲ့ဒီ specialty နဲ့ကွာခြားတဲ့ coffee shipping လုပ်တဲ့အနေအထားပေါ့နော် green coffee ကိုရပြီဆိုရင်လေဒီ coffee က specialty coffee ဟုတ်မဟုတ်ကို specialty coffee association ကိုပို့ပြီးတော့ sample ပို့ပြီးတော့ cabin score လမ်းတောင်းရတယ်ပေါ့နော်တောင်းလို့ပြည်မှာဒီ coffee တွေကိုဒီနိုင်ငံတွင်းကိုတင်သွင်းပွင့်ပြုတ်ရပေါ့လေအပြည့်တင်သွင်းပွင့်ပြုတ်ပြီးတော့ specialty coffee site နေမှာရောင်းဝယ်ပြုတ်ရပေါ့နော်ဟုတ်ပြီဒီ SCA ကို350 gram green coffee နဲ့100 gram rose coffee ကို SCA ကိုပို့ပြီးတော့ SCA အမှာ green coffee ကို analyze လုပ်တဲ့ defective ဖြစ်နေလား fungus တွေရှိနေလားအဲ့ဒါတွေကိုပြန်စစ်တယ်ပြီးတော့ rose coffee bean တွေလည်းအလိုပြန်စစ်တယ်ပေါ့နော်စစ်ပြီးတော့ဒီ rose coffee bean ကို cupping station ကိုယူလာပြီးတော့သူတို့ cupping လုပ်ကြတယ်ပေါ့နော် cupping လုပ်ပြီးတော့သူတို့ကဒီ coffee ပေါ့နော်ဥပမာကျွန်တော်တို့ဒီပင့်ပါပုံကနေပေးသူ့ရဲ့ naturally ပေးတယ်ပေါ့နော်ဒီအရသာ flavor profile ရနေလားမရဘူးလားဆိုတော့တခြားပြန်ပြီးတော့သူတို့ discount လုပ်တယ်လုပ်ပြီးတော့အမှ cupping score ပေးတယ်ပေါ့နော် cupping score 80ရဲ့အထက်ရမှာလား80အထက်ရမှာလားspecialty coffee လို့သူတို့ကသတ်မှတ်ပေးလိုက်တဲ့အကြောင်းဒီအဲ့ကနေ approve ဖြစ်တာနဲ့ specialty coffee company တွေကနေပြီးတော့သူတို့စပြီးတော့ဒီ coffee တွေကို roast လုပ်တယ်ပေါ့နော်သူတို့အဲ့လို roast လုပ်တဲ့အချိန်မှာဆိုလဲဘယ် roast က
ပဲအဲ espresso machine တွေ့လားဘယ် roast ကကျွန်တော်တို့ drip coffee တွေ့လားဒါမှမဟုတ် french press တွေ့လားဒါမှမဟုတ်ကျွန်တော်တို့ဒီ V16 တွေ့လားဒါမှမဟုတ် chemist တွေ့လားပေါ့နော်အဲ့လိုတွေသူတို့က roast label တက်တဲ့ချိန်မှာဆိုလေအဲ့ဒါလေးတွေတခါတည်းရေးထည့်ပြီးလေးရှိပေါ့နော် specialty coffee ရဲ့လို့ပြောမှာ special ဖြစ်နေရတဲ့အကြောင်းရင်းတစ်ခုရှိတယ်အဲ့ဒါကတော့အဓိကအချက်အနေနဲ့ပါနေတယ်အဲ့ဒါကဘာတော့ဆိုတော့ဒီ specialty coffee bag လေးတွေတိုင်းမှာဘယ်နိုင်ငံဘယ်မြို့ဘယ်ဒေသကနေထွက်ပြီးတော့ဘယ် farm ကနေဒီ coffee ကိုထုတ်တယ်အဲ့ထုတ်တဲ့အချိန်မှာလဲဘယ် producer ကနေပြီးတော့ဒီ coffee ကိုတာဝန်ယူထုတ်တာရယ်ပြီးတော့ဘလောက်အမြင့်မီတာမှာစိုက်တယ်ဥမာ arabica ဆိုလဲ S28 လားဒါမှမဟုတ် pin bourbon လားဒါမှမဟုတ် geisha လားအဲဒါမှမဟုတ် cathedra လား cathedra လားပေါ့နော်အဲအရာရီယာစာအဲမျိုးစိတ်တရားစာတခါတယ်ပါတယ်နောက်ထပ်ဘာပါသေးတော့ဆိုတော့ဘယ် process နဲ့လုပ်တာတော့ငါအစပါတယ်ဗောနော်ဘယ် process ဆိုဥမာအဲ natural process လာဒါမှမဟုတ် you wash process လာဗောနော်အရာရီယာစာဒီ coffee bag မှာတခါတယ်ပါတယ်ပြီးတော့ဒီ coffee ကိုတောက်လိုက်မယ်ဆိုရင်ဘယ် flavor ရနိုင်နေဆိုတာအစဒီမှာပါတယ်ဗောလေနော်အဲပြီးတော့နောက်တစ်ခုရှိသေးတယ်ကတချို့ဒီ specialty company ကြီးတွေဆိုရင်ဘာတော့လုပ်တုံးဆိုတော့ဒီ coffee bag လေးတွေမှာ roaster နာမည်တွေပါထည့်ပြီးတာရှိတယ်ဘယ်အဲ့ roaster ကနေပြီးမှဒီသူတို့နာမည်လေးနဲ့ဒီ approve လုပ်ထားတဲ့ signature လေးတွေအစားပါတာကိုတွေ့ရလိမ့်မယ်ဗောနော်ဒါကတော့ဒီ specialty coffee ရဲ့ဘယ်လိုပြောမလဲ special ဖြစ်နေရတဲ့အကြောင်းရင်းလို့ကျွန်တော်တို့ပြောရမယ်ဟုတ်ပြီကျွန်တော်တို့ကပြန်ချုပ်လိုက်မယ်ဆိုရင် specialty coffee ကအဓိကတော့သူ့ရဲ့ unique flavor ကြောင့်ပြီးတော့နောက်တစ်ခုကကျတော့ flavor အရန်တုံထားတယ်ဗောနော်ဒီကျွန်တော်တို့ဒီလူအင်အားကို processing time မှာတုံထားတယ် roast လုပ်တဲ့အချိန်မှာဆိုလဲစနစ်တကျနဲ့ roast လုပ်တယ်ပြီးတော့ serve လုပ်တဲ့ချိန်မှာဆိုလဲစနစ်တကျနဲ့ serve လုပ်တယ်ပြီးတော့နောက်တစ်ခုကကျတော့ traceable လို့ခေါ်တဲ့နောက်ကျောင်းအတိအကျလိုက်နိုင်တဲ့အရာတွေကတော့specialty coffee ရဲ့အဓိကအချက်တွေလို့ကျွန်တော်တို့ကသတ်မှတ်ယူရမယ်ပေါ့နော်ဟုတ်ပါပြီသင်ကတော့ specialty coffee ကိုတိုင်းနေတဲ့သူဆိုရင်အဲ specialty coffee တွေကိုတောက်ဖြစ်တော့ပေါ့နော်အဲ့ဒါလေးတွေကိုလည်းကိုမမဝင်ရောက်ဆွေးနွေးတွေ့မြင်သွားလို့ရပါတယ်ပြီးတော့အဲ mention လာရှိရင်လည်းကိုမမဝင်ရောက်ပြင်ပြန်သွားပါကျွန်တော်တိတာဆိုရင်တော့ကျွန်တော်တန်းဖြည့်ပေးပါမယ်ကျွန်တော်မတိတာဆိုရင်တော့ကျွန်တော်လေးလာပြီးတော့ကျွန်တော်ပြန်ပြီးတော့ reply ပြန်လုပ်ပေးပါမယ်ဟုတ်ပါပြီဒီဘက်တော့ဒီလောက်ပါပဲအားလုံးပဲမင်္ဂလာနေ့တည်ဖြစ်ပါစေဗျာစိတ်ကြီးချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ပြောရင်းနဲ့ပဲအားလုံးပဲ peace ပါဗျာ